Jesuro Shim Ega Mahapanita Mogo Siaro Piaji Hamara Puramu Mingala Yita Mayun Jibodin Neye Shila Chau Seta Kuninai Hoja Sumaro Muato Weepan Lata Rain Atwin Mount Janibo Siaro လောကီယဘုရားဓမ္မတွေသိနေမယ်လောကီယမသိရင်ရှင်းဖို့ကာလနိုင်အမှားတွေလည်းပြန်သိနေမယ်လို့မှတ်ရမယ်အမှားပြန်ပြီးမှအလုပ်ပေးအလုပ်ပေးတော့မှညာဆက်ညာဆက်တော့မှညာကကိလေသာတက်ကိလေသာတက်လို့ရှင်းရှင်းနိဗ္ဗာန်မြင်ပါလိမ့်မယ်ဆိုတဲ့ဥစ္စာဓမ္မတွေအကျွေးတရားမဟုတ်ဘူးချက်ချင်းကိုမြင်ပါလိမ့်မယ်ဆိုတာမှတ်ရမယ်နော် ဒါရင်ကဗျာမပြင်ကြဘူးဆိုဓမ္မတော်မှာပြင်တော့မယ်ဆိုတဲ့ဥစ္စာဒီမှာမသိရှိကြီးလို့လည်းမှတ်ရမယ်နော်ဒါရမတော်မှာပြင်တော့မယ်ဆိုတဲ့ဥစ္စာဒီမှာမသိရှိကြီးလို့လည်းမှတ်ရမယ်နော်ဒါရမတော်ရဲ့ခန္ဓာငါးပါးရှိကြပါတယ်တဲ့ဒီယုံကြည်ရဲ့ဝိပဿနာတောင်းတာသောတာခန္ဓာတဲ့ဝေဒနာခန္ဓာဒီဝိနည်းကြောင့်ကြားတယ်မှတ်နေတာသင်္ခေတခန္ဓာစိတ်စောတိုက်တွန်းတာကသင်္ခါရခန္ဓာ သိလုံးခုလေးကဝိညာဉ်နဲ့ခန္ဓာစိတ်စောတိုက်တွန်းတာကသင်္ခါရခန္ဓာသိလုံးခုလေးကဝိညာဉ်နဲ့ခန္ဓာဆိုတော့တရားနာနေတဲ့ခန္ဓာ၅ပါးလို့မှတ်ပါတယ်။ဘုရားနာနေတဲ့ခန္ဓာ၅ပါး။ဒီတရားနာနေတဲ့ခန္ဓာ၅ပါးမှာဒကာဓမ္မတို့ကအမှတ်မှားဆိုတာလေးကလည်းရှိ၊အသိမှားဆိုတာလေးကလည်းရှိ၊အယူမှားဆိုတာလေးကလည်းရှိပြီးဒကာကနေတယ်လို့မှတ်ပါတယ်။ ဉာဏ်နာနေတဲ့ခန္ဓာ၅ပါးမှာအမှတ်မှအသိမှအယူမှလို့သုံးခုသုံးခုရှိနော်။ဉာဏ်နာနေတဲ့ခန္ဓာ၅ပါးမှာဒကာဓမ္မကမိမိတွေခန္ဓာ၅ပါးကဒီထဲမှာမိမိတွေမှာမသိဘဲနဲ့နေတာကအမှတ်မှတစ်ခုသိနံပါတ်ရှိ။အသိမှတစ်ခုကနှစ်နံပါတ်ရှိ။အယူမှတစ်ခုကသုံးနံပါတ်ရှိ။ဒါသေးချာဖတ်ပါ။ ဒီကဏ္ဍငါးပါးယုံနာဓမ္မတွေကဒကာဓမ္မတွေကမိမိသာဆိုလို့ရှိရင်ကိုယ်ကမဟုတ်ပါတာလေသာလို့မမှတ်ကြဘူး။ဒီကဏ္ဍငါးပါးတွေမှာရှိတဲ့ဒကာဓမ္မတွေသင်ညာဆိုတဲ့တရားလေးကဒကာရတာသာပဲသမီးပဲခင်မွန်းပဲလို့မှတ်ထားတယ်အမှတ်ကြီးက အမှားရဲကဝိညာဉ်မှာမပြောက်ဆဲဖြစ်မမဝဲမှာပြောက်တော့ဒါဒီအမှားမှားလို့ပဲသာလိုဆုံးရင်သင်ညာဥပ္ပန္နတာမှန်ပါဗျာမြန်မာလိုဆုံးရင်အမှားမှားလို့မှတ်ထားပါဗျာဒီကနေပြီးဘုန်းကြီးဓမ္မတွေကအမှားမှားတော့သားလေးရတယ်မှတ်မိပါရောကိုယ်သားကိုမခင်ပဲနဲ့လို့မလဲဆိုတဲ့သိနေခင်ခြင်းတဲ့အသိမှားရဲကနောက်ကလိုက်တယ်မှန်ပါဗျာ ဒီခန္ဓာကြီးမှာအခုဒကာဓမ္မတို့တင်းနံပါတ်ကလည်းဝိုင်းပြီနှစ်နံပါတ်ကလည်းဝိုင်းပြီနောက်ကြတော့ဒီသားလေးကိုယ်ကိုယ်ရအားကိုရပါပဲဒီသားလေးရှိနေတဲ့အားကိုရပါပဲဆိုပြီးအနတ္တခန္ဓာကိုယ်ကြီးကိုအားကိုမှားဆိုတဲ့အယူမှားတော့မရှိဘူးဩော်ဒါနဲ့ဒကာဓမ္မတွေခန္ဓာကိုယ်ထဲမှာအမှားတယ်လို့ချက်ရှိပါလေအမှားမှားအသိမှား အမှားအသိမှားအမှားအယူမှားဩော်ဒကာဓမ္မနော်သုံးချက်တာအမှားရှိသဘောတရားပတ်တိမဲ့မရရင်ဒကာသိဖြစ်သေးတယ်ဒါကြောင့်ဒီနေ့မဉဏ်နဲ့ပယ်မှရမယ်တရားတွေလဲရှင်းဥပဒနာမဲ့နဲ့ပယ်ပြဥပဒနာမဲ့နဲ့ပယ်ပြပြီးတော့ဒကာဓမ္မတွေအလုပ်တရားပြပြီးအလုပ်နဲ့ပယ်ရတယ်နော်အဲ့ဒါဒီအမှားကဒီဘုရားမှာလည်းကိုယ်ဝန်ထဲမှာ ตาฤทธิ์เพียงเข้ามาเว้ยสรอกอ๋อดิตาฤทธิ์ก็อาภัยมาเว้ยสรอกครับอ๋อได้มีนี่ขมม่าโหแล้วขมม่าก็เฉยๆเลยๆขึ้นเลยเห็นโทษดูเว้ยก็ขมม่าก็หมัดตาครับหมัดมาล่ะครับตู้เวอาโกตู้โหเว้ยเพียงไม่มาเว้ยสรอกก็ไม่ใช่ครับเอ้อล่ะก็ติมาบ่เนี่ย သူ့ရဲ့အားကိုနေရတဲ့အချိန်လုံးကဆိုတော့ဘယ်နဲ့ဆိုကြ။ဩယောက်ျားလောက်ကပုဂ္ဂိုလ်မှလည်းအမှားဆုံးချက်ကသူမဖြုတ်နိုင်ဘူး။
မိမလေးရဲ့ပုဂ္ဂိုလ်ရဲ့ခင်မလေးအာဟုသာအာဟုရှင်တန်းချက်ပါလေဒီသုံးရည်ဒီဓမ္မတွေအမှန်မှားနောက်ကလေတဲ့ဒီဓမ္မတွေအတိမှားလိုက်အတိမှားနောက်ကလေအယူမှားလိုက်ပါပါဒါကြီးဒီဓမ္မတွေမရိကနာကိုကြီးမှာမှားသုံးချက်ဝိုင်းနေတယ်ဒီဘက်ကသမီးဆိုမှလည်းသမီးဆိုတာဘာပါလိမ့်သမီးမဟုတ်ခင်ရတယ်ဆိုတာကဟုတ်သူကလာကိုရတယ်လို့ယူလိုက်ပြန်တော့ဒါဖြင့်ဒကာဓမ္မကသမီးအတွက်ကလည်းကို့မှာဝိုင်းနေတဲ့အပါသုံးချက်ကစားရမ်းဒကာမင်းမိခန္ဓာကိုယ်ကိုကြည့်လိုက်ပြန်တဲ့အခါလဲထိုးသူပဲမိမိယောက်ျားပဲဆိုတာကအမှန်မှန်ယောက်ျားဟုတ်ပဲခင်ရတယ်ဆိုတာအတိမာဆိုပြီးယောက်ျားရဲ့အာဟုနေရတယ်ဆိုတာရောမှန်ပါဗျာ။အဲဒီဘက်ကလည်းသုံးချက်ပဲနော်။မှန်ပါဗျာ။ခင်မောမဘက်ကလည်းသို့တူပဲမှန်မှားသည်မှားယူမှားနဲ့သုံးချက်မသွားပဲ။မှန်ပါဗျာ။ဩော်ဒါဖြင့်တရားရဲ့ဝိုင်းပြီးနေခန္ဓာကြီးရတဲ့ခန္ဓာ၅ပါးမှန်ပါဗျာ။တရားနာနေတဲ့ခန္ဓာ၅ပါးတရားနာနေတဲ့ခန္ဓာ၅ပါးမှာအမှားသုံးချက်စီဖြတ်ပြီးဝိုင်းထား။မှန်ပါဗျာ။ဒါနဲ့ပဲဒဂရမတို့အမားတွေကဝိုင်းပြီးကာယံထားလိုက်တော့ဒီနေ့ကြကြံတော့လေဒီကသားပေါ်မှာသားလူတော်မှတ်ကာနဲ့ဖြင့်လေဒီမှတ်ထက်ဆန့်ဒီသိရောဒီယူရောအဲ့ဒါဒီနေ့ဒီနေ့ဆန့်လိုက်တာလေဒဂရမတို့အဲ့ဒီနေ့ကဓမ္မပြေမကပါဘူးသားလူတော်မှန်တဲ့ဆင့်ရှင်ပထမအမှတ်ပေါ်မှာဒုတိယအမှတ်ဆင့်ပထမအသိပေါ်မှာအဲတတိယဆိုတော့ဒကာဓမ္မတွေပထမဖြစ်တဲ့ဒိဋ္ဌိဘောမဒိဋ္ဌိဒုတိယဒိဋ္ဌိဖြန့်ပေါ်ဗျာ။ဒါပြန်ဒကာဓမ္မတွေမှာဒီတန်တိုင်းလေးခုဒီတန်တိုင်းကြီးတွေ။အဲ့ခဏိတာဓမ္မပြေပြောင်းဒကာဓမ္မတွေဝိုင်းတာ။ဒါဒကာဓမ္မတွေထားပါတော့။ဒကာဓမ္မတွေမှာတန်တိုင်းပေါင်းဘလောက်ခြံရမ်းနေသလုံးဆိုတော့အမှားပေါင်း3000သိန်းသမကခြံရမ်းပြီးဝိုင်းတာ။ဒီအလယ်မှာရှိတဲ့ဒကာဓမ္မတွေဒီအမှန်နဲ့မှနေရတာအမှားနဲ့မှနေရအမှန်မှားတဲ့နေရတယ်အတိမှားတယ်အယူမှားတယ်ဒါကိုခုလိုသာသနာ့ရင်းချင်းဆရာတော်များတော်နဲ့ဆုံတဲ့အချိန်မှာဒီအမှားတွေအမှန်မှားသိမှားယူမှားတယ်ဒီနေ့ရတော့ပြန်ဗျာမပြင်းနိုင်အောင်ဖြစ်နေတယ်ပြင်းပေးမဲ့ဆိုတော့မရှိဘူးဖရဆိုတော့ချင်းဖြင့်မှားတယ်မှပြီဒီထဲမှာပဲသိသွားမှပြီတော့ဒီတန်တိုင်းကြီးတွေကအဂဏိကဓမ္မပြေတံဝိုင်းနေတဲ့အမှတ်တွေဆန့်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 သွားတာအသိတွေဆန့်ဆန့်သွားတာအယူတွေရောအဲ့ဒါအဂဏိကဓမ္မပြေမကဘူးပြေဒကာဓမ္မဒါဖြင့်တဘောမှလည်းဒီအမှားတန်တိုင်းတွေရှားထဲမှာပဲသိဒုတိယဘဝကြာလည်းဒီတိုင်းမသွားရင်ခမနဲ့နေကြပြန်တော့ဒုတိယဘဝလေဒီတန်တိုင်းကြီးကအရင်တန်တိုင်းကိုပါဆင့်ကလာတယ်တခါစစ်ပြုတ်ပြက်သွားတယ်ဟုတ်ပါဘူးဒါပေမဲ့ခင်ဗျားတို့ဘဝတိုင်းဆင့်လာတဲ့တန်တိုင်းကြီးကြီးဘယ်လောက်များမြင့်မားမလဲလို့မေးရမဖြစ်ကြမေးရမတတ်ဘူးဒါကြောင့်တရားဓမ္မတွေကိုယ်တိုင်းကိုခတ်တယ်လို့အောင်းနေပါဝိုင်းရပါကြတော့ထောက်ပေါက်မရှိတော့ပါဘူးနော်ဒါကမှလည်းကိုဝိုင်းပြလိုက်တော့ထောက်ပေါက်ရှိသေးရဲ့။တချို့များသမီးမနဲ့သေသွားတယ်။သမီးခင်စိတ်နဲ့သေသွား၊သမီးအာကိုရင်မတ်တန်နဲ့သေသွားတော့ဒကာဓမ္မတွေဒီစတိုင်းကြီးရဲမှာသေသွား။အမှန်မှားသိမှားယူမှားနဲ့သေသွားတယ်။ရင်းမြတ်။ဒါပြန်ဘယ်ထကာလမှာသူတို့မှာအမှန်မှားယူမှားသိမှန်ဆိုတဲ့ဒကာဓမ္မတို့ကျုံခဲ့ရတဲ့ဘဝများရှိပါရဲ့။ဒါကြီးရတဲ့တဘဝတဘဝမှာဖြူပြက်နိုင်ကြလားဆက်နာသွားကြလား။ကဲဒါကကျွေးကြီးပြီ။ဒါပြည့်တဲ့သံဃာထဲမှာဘယ်လိုများနေခဲ့ထင်ခဲ့ရပါလိမ့်မလို့ဘုရားဆိုတော့ဦးမှောင်ပြနေတဲ့တန်တိုင်းကြီးထဲမှာအလဲမရပဲနဲ့ဒီဘဝညာတယ်။နောက်ဘဝလည်းဒီထဲမွေးတာ။နောက်ဘဝဘဝဘောများစွာဟုတ်ဒီထဲမွေးဒီထဲသိအဲမောင်းနေမွေးမောင်းနေသိဟုတ်အမှန်မှန်နဲ့သိလိုက်အယူမှန်းနဲ့ရောအသိမှန်းနဲ့ရောပြင်ပေးမဲ့လူကဒ
ဒီထဲကဒီကတည်းမှတ်လိုက်တာဒီဘက်လူကြီးကလည်းထူလိုက်တာမနေဘူးလေမြန်မာလိုက်တာလည်းနေအောင်လာအောင်တော့မထိုးနိုင်နေအောင်လာအောင်နှက်ခါရောက်နေတော့အမှန်တကယ်တော့ဘုရားကာထားတဲ့တန်တိုင်းပါလေမလုံးမေးကိုယ့်ဟာကိုယ်ကာထားတဲ့တန်တိုင်းကိုမှတ်ဘယ်လိုမှတ်ကြလဲဒီဘဝကကာရဲနဲ့အကာပိဒိကာကဒီအွန်းမှာပဲသေသွားတယ်။နောက်ဘဝကျတော့ဒီအွန်းမှာသေပဲဒီဘဝမှာထပ်ကာပြန်တာပဲ။အမှန်မာသီမာယီမှားတယ်ထပ်ပြန်တာပဲ။ကဲဒါကသိပြီ။ပေါ်လာ။ကျွတ်ပေါ်လာ။နော်ဘုရားကဘယ်နေရာပွင့်ပါလိမ့်မလို့လို့မေးတော့ဘုရားကပြင်မက်ကပွင့်။ဘုရားကမှဘုရားကပြင်မက်ကပွင့်။ဘုရားတော်ပြင်မကပွင့်ပိရိကလာနေတော့သူ့အမှမတန်တိုင်းကြီးကိုလည်းမချိုးနိုင်အသိမတန်တိုင်းကြီးကလည်းဆင့်ထားတာမြန်မာလုံးလို့မချိုးနိုင်အယူမတန်တိုင်းကြီးကလည်းဘုရားမြတ်စွာဘုရားဆင့်လာလို့ဘုရားကချိုးပြနေတယ်ဒါကြောင့်ဘင်းငါဝါလူသဲစမကဘုရားတွေပွင့်သွားညားတယ်ကျွတ်တော့မပါတာကျွတ်တော့ဤလုံကြုံရေးကိုကျွတ်တော့ကားနေလို့ပေါ်ကြပေါ်ပါဘုရားဘုရင့်ကြောင့်ပါလိမ့်မယ်ရှင်ဘုရားမကြွလာနဲ့အရှင်ဘုရားမကြွလာနဲ့လို့ဆိုတာဒကာရမတွေကအရှင်ဘုရားမကြွလာနဲ့ဘုရားကိုရမေကြီးမကြွပါနဲ့ဘုရားလို့မဆိုတော်လေးဆိုပေးခဲ့လို့ကိုယ့်ဟာကိုယ်ကားနေမယုံလို့ရှင်စဉ်းစားတာကြည့်ကြပါတော့တဲ့ဒကာရမသမီးလေးအချိန်ရွယ်ရောက်လို့ဟောဒီကမှာတရားဟောနေတယ်ဘုရားကဘုန်းကြီးကဟောတယ်သာမလာနိုင်ဘူးကြ။သမီးကတော့အမှတ်တန်တဲ့ညစ်ကားနေ။သမီးခင်မို့ဒီလိုတော့စိတ်မားရရော။သမီးဆိုတဲ့အယူမားရရော။ဒါတရားကတောင်ထွက်ခုန်ဘူး။သဘောပါကြ။အာဒီဘုရားဒီဘုရားသင်ချောင်းပြောပါတယ်ခင်ဗျာဓမ္မတို့တရားကတောင်ထွက်ခုန်ပေးရလား။ဒါဖြင့်တရားနာတော့ကမပေးစီးပွားချရတယ်ဘာကုန်မပြောသမီးချင်းလေးရောက်နေလို့စိတ်မချလည်းမချရှိနေလို့သမီးကဘာရဲ့ကိုယ်ဒါမှမားဆိုတာမသိကြဘူးစိတ်မချဘူးဆိုတော့အသိမှမကြဘူးဟောသူ့ရဲ့ဟိုတဲ့ခါကျရင်ကိုယ်စားရအထာရဖြစ်နေဖြစ်ရမှာဥတ္တုံးကောင်ပြောတာမဖြစ်ရှင်ဘူးဆိုတော့အရင်မားကောင်ဒါဖြင့်ဒကာဓမ္မတို့တရားကမထွက်ဖြစ်တာလည်းဒီအမှားဆုံးချက်တန်တိုင်းကာလို့ပါပါပါဘာကြ။ပါပါ။ဒါကြောင့်ဘုရားဆူသူနဲ့လွယ်ခဲ့ရတာ။မာသုံးချက်တန်တိုင်းဤကာနဲ့။ပါပါပါ။ဘုရားကတန်တိုင်းသွားမှာပွင့်တရာတဲ့။တန်တိုင်းပြင်မဲ့မှာပွင့်ရတယ်။ပါပါပါ။ဒီသင်္ညာဝိပ္ပန္နသာသမားတွေမှာတကားစက်ဝင်နေတယ်။ပါပါပါ။သိစ္စာဝိပ္ပန္နသာသမားတွေမှာ။ပါပါပါ။ဒိဋ္ဌိဝိပ္ပန္နသာသမားတွေမှာ။ပါပါပါ။ဟောကြ။ဘောဓိတရားတွေဆရာဆူဆူပြင်လာဝါလူသဲဒီမကဆိုတော့သဲဒီမုံဘုရားတူဒီဘုရားတွေကဒုမသနာတွေကဒုကလုံချုံရေးမလာပါနဲ့လို့ပြိပံလေလားဆိုတာဒီတရားမှာကဲခတ်ကြည့်ပါဘုရားဘယ်လိုဆုံးမြတ်ရဲ့ဆက်ဘုရားကိုအလားမခံဘူးဘုရားဘုရားလာမယ်ကျင်သမီးဘုရားမှန်တယ်ကာလသမီးခင်မှုနဲ့ကာလသမီးအကုမှုနဲ့ကာလဘာကြ။အဲ့ဒါမအားလို့မအားလို့ဆိုတော့တန်တင်းကိုဟောကိုကားနေတယ်။ဒကာဓမ္မတို့မအားလို့ဆိုတော့ပါပါလိမ့်။ဩဒကာဓမ္မတို့ကမအားတဲ့ဆိုတော့ကိုဟောကိုတန်တိုင်းကားတာဖယားမဝင်နိုင်အောင်တရားမဝင်နိုင်ကား။မှန်ပါဗျာ။ရင်းမြစ်ရင်းမြစ်ပါဗျာ။ဒါကြွယ်တော့တော်တော်ပြီးတဲ့ဒီဖွက်လာနေတာတန်တိုင်းကြီးကြော်ပြီးဖွက်လာနေတာတော်တော်လေး။မှန်ပါဗျာ။အခုလာတဲ့ဒကာဓမ္မတွေကိုယ်မှာတန်တိုင်းသိသိရှိတာလေဒီဘုရားဆရာဘုန်းကြီးကလည်းဆွဲကိုရေးတယ်ကိုသိတယ်စိတ်ကလေးတွေကကောင်းမြတ်တဲ့စိတ်ကလေးပေါ်လာလို့ပြင်မဲ့ဆွဲတယ်မှန်ပါဗျာဒီကပြန်ရင်ဘယ်သွားကြမှာတော့ဟောဒီအကျင့်ပြောင်းသွားမှာမှန်ပါဗျာရေးလိုက်လားဒီကပြန်ရင်ဩော်ခင်ဗျားတို့တန်တိုင်းကလည်းခက်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ခဏလေးထွက်လာနောက်ထပ်ပြန်ဆင့်လာမှန်ပါဗျာခဏလေးထွက်လာပြီဒါကဘာကြောင့်ပြန်ဆင့်ကြတာလုံးမေးလို့ရှင်းပြန်တဲ့ဒီသားဒီမိဒီမျိုးဆိုတဲ့ဒကာဓမ္မဒီလင်ဒီသားဒီမယားဆိုတဲ့အသွားတွေရှိသောတန်တိုင်းကြီးတွေကမထွက်လို့လို့ပြန်ဝင်ရတာဗျာမှန်ပါပါရှင်းပြီရှင်းပါပါဘယ်လိုကြောင့်ပါလဲမှန်ပါပါဒ
တကယ်ကြေကြပြန်အိန္ဒိယမြန်မာမှာလာပြန်မမှားဘူးဘာလို့တော့မဲတဲ့ခါဒီနေရာမှာဒီတန်တိုင်းကြီးတွေခိုက်ရှိပြီးခံရဒီတွက်နေရလို့ရှင်တကယ်ကြွန်မှားဘူးပါတယ်မြည်ကလေးဆိုတော့မှားရရတော့မလားမှားပါဘူးမြည်တဲ့ချင်းခဲမပဲဆိုတော့အတိမားရောမှန်ပါပါမြည်လေပဲကြည့်တော့သေဝမိနဲ့လောက်ပါမားဆိုတော့အာဂုလုံးမားလေတော့မှန်ပါပါဟောဒီကပြန်ခင်ဗျားတို့ဘယ်မြကြွကြမာလုံးပဲလို့ရှင်တပည့်တို့ခေါ်အောင်ရတဲ့ဘုရားစုစုကာဝေးရရတဲ့တန်နိုင်နဲ့သွားရပါလိမ့်မယ်ဗျာမှန်ပါပါကြောက်ရကောင်းမှန်ပါပါဒီကရမတို့ရည်စရာပြောတာမဟုတ်ခင်ဗျားတို့ဖြစ်စဉ်ဒီတိုင်းမှန်ပါပါသိကြကြကောင်းမယ်နော်မှန်ပါပါညာနဲ့ကြည့်မှတကားသိရဒီတန်တိုင်းကိုခွင့်ရချိုးပေးရမှန်ပါပါဟောက်ပေးရမှန်ပါပါဖြည့်ဆည်းပေးရမှန်ပါပါဒီတန်တိုင်းမကျိုးတဲ့ပုဂ္ဂိုလ်မဖောက်နိုင်တဲ့ပုဂ္ဂိုလ်ဟူ၍ဖြင့်တကားကျော်ရေနောက်ဖရာရဲ့ခင်ဗျာသဲမှုနဲ့အမြရှိပါသေးတယ်မှန်ပါပါဘယ်ဖရာမှမတိုးနိုင်ဘူးခင်ဗျားတို့အဆင့်ဆင့်ကားလို့မှန်ပါပါဘယ်ဘဝမှာလည်းမဖြည့်ဆည်းခဲ့ဘူးမှန်ပါပါဒီအောင်ဘောနာအောင်ဆင့်လို့ပေါ့ဗျာမှန်ပါပါဒီလိုနဲ့မြန်မာပြည်သူထူတတ်တာလဲဖရာမတိုးနိုင်မြန်မာလိုက်ကြတယ်ဘုရားရောင်ကြီးတော်တောင်းဝန်ခွင့်မရဘူးဘုရားတခင်ကိုရမေကြီးဘုရားပြက်ကံဒီဥရိယဘုရားညာညာကျိုးစားလိုက်တဲ့အခါရောင်ကြီးတော်ရေဟာလေးတကားကျွဲ့မရေမြဖောက်တယ်မရေတူလုံးလဲအပြတ်သွားလိုက်ကြတယ်အဲ့ကနေကမြန်မာပြည်တောင်းအကုန်လဲခင်များတို့ထဲမဝင်လာဘူးအမလီတဲအကာကျက်စီးကျက်ကောင်းပါလားဘာကြောင့်ဒီလောက်ကာကျက်စီးကျပါလိမ့်မလို့ဆိုတာကရိမ့်ကြီးမကြုတ်ချင်ဘူးဗျရိုးရိုးပြောမယ်တပည့်တော်ဒါကြိုက်သဘောပါဒီထဲမှာပဲမှောင်ထဲမှာပဲတပည့်တော်မွေးမှောင်ထဲမှာလည်းသိခြင်းတယ်ဒီကြားထဲမှာဘာရှိသလုံးလေးတော့မှာ30ပုံရှိဒီအလေထဲမှာဘာရှိအဲ30ပုံထဲမှာဥပနာပဲသိဘွဲညစ်ကြဝဲကြီးခင်းပြီးတပည့်တော်နေမယ်ဖေဒီဝိပ္ပန္နကမကြောနိုင်ရင်ဒါနဲ့နေရကြွယ်ကြွယ်ကြောက်เสียကောင်းတာလားကိုလှုပ်ထားတာကဒီတဲ့ခန္ဓာလေးတယ်လို့ဆိုရမှာဒါဘုန်းကြီးနဲ့ဒါကဓမ္မတွေချိုးပေးမဲ့ခါပေးမဲ့ဟောက်ပေးမဲ့ပုဂ္ဂိုလ်မတွေ့ဘူးဆိုရင်ခင်ဗျားတို့နောက်ဖရာတွေရှင်းများတယ်လေခင်ဗျားတို့ဖရာတဆူမှမဟုတ်ဘူးရိပ်မိကြရိပ်ပါဘူးအဲ့တော့နောက်ဖရာကမတောင့်တာပါနဲ့အခုဆရာဘုန်းကြီးပြောတာနဲ့ပဲချိုးလိုက်ဖောက်လိုက်ပြီးဒီဘက်ပြင်းမဲ့အလင်းပဲဖက်ကြပါလို့ဒီမောင်ထဲမှာမွေးအမောင်ထဲမှာသေအမောင်ထဲမှာနေဆိုတာတွေတော့ဖြင့်ချုပ်ကြပါဘူး။ရှင်းမလား။ဝိပ္ပန္နသတ္တန်တိုင်းကြီးကတကယ်ပြဘလို့မြန်မာကြလို့။ညာမြန်မာအဲ့ကနေကကျွန်မပြည့်ကျော်သေး။ထူတတ်ကြတာဘလို့ထူတတ်တယ်ဆိုလို့ရှိရင်စက်ကြဝလာတန်တိုင်းကြီးတွေကဘလို့မထူဘူး။သဘောကျ။ဒီခင်ဗျားတို့နေ့ရက်ထပ်နေတဲ့ဒါရှင်းမပဲအကိုရပါဘူး။သမီးခင်မပဲအကွေရမှာပဲငွေခင်မပဲငွေစရာမှာခင်မပဲဆိုရက်ဆိုရငွေမခင်ရင်အယူဖြစ်မှာပေါ့ဆိုရက်အစိမ့်စိတ်မှားရတယ်မရှိဘူးလားလောကငွေပဲအကွေနေရတယ်ဆိုရက်အယူမှားရတော့အဲ့ဒါဒီနေ့တခါတည်းတော့ဘယ်နှခါဆင့်တော့မဆင့်ကြဘူးနောက်ဘဝကောဖြစ်ခဲ့ဒါပြန်ဒီဘဝထပ်ဆင့်တာဘောတော်များဆိုတာဆင့်နေတာဘယ်တော့ကြာအဲ့ဒါဒုက္ခဘယ်တော့ထူလုံးမေးမတိုင်ပါဘူးမတိုင်တော့ဘူးမြန်မာလာတာဘယ်တော့လုံးမေးရင်ဘယ်နှခါကာကြုံဆိုတော့ဝိုင်းတာရိပ်မိကြအမလေးတကာဓမ္မတို့ဒီတကာခင်ဗျားတို့လူရေးကြည့်ရှင်းရှားတော့နော်ဒီတကာကမတွေ့တော့ပါဘူးရှင်ခင်ဗျားတို့ဒီတဲ့ဘုံအောင်ဆင်းတော့မယ်ဒီတဲ့ဘုံဒုထူအောင်လုပ်တော့မယ်ဆိုတာမသိကြဘူးလားရှင်းကဲဒါပြန်အခုတကားကျွေးမညံဖွညာမရသေးတန်တိုင်းတွင်းမှာပဲရှိသေးတယ်မညံဖွညာမရသေးရတန်တိုင်းတွင်းမှာပဲရှိသေးတယ်ဆိုတာကောင်းအောင်လို့ပြောကြအဲဒါကလေးဘုရားဟောင်းဘလို့ပွင့်သွားတယ်ကိုတော်လေးကစွတ်တော့မကနာတော့လားစွတ်တော့ကာကွယ်ရေးထူတာလွန်းတော့လားဒါပြန်ဘုရားလူစီသပိတ်မှောက်လာတာဘလို့ကြာတယ်ရန်ရင်ပြောတာဟုတ်ပါဘူး။ရန်ရင်ပြောတယ်လို့မထင်ကြပါနဲ့။ခင်ဗျားတို့ကိုယ်တိုင်ဘုရားနဲ့မတွေ့ကျင်တရားနဲ့မတွေ့ကျင်ကိုယ်တန်တိုင်းကိုယ်ကာပြီးလုံအောင်မှောင်ထဲမှာကြိုက်ပြီးမှောင်ထဲမှုမှောင်ထဲသိင်နဲ့နေခဲ့ရတဲ့ဘဝကြီးပဲဆိုတာကိုရှင်းတတ်ပါလား။ဟုတ်ပါဘူး။ဒါတော့အလင်းရတယ်။ဟုတ်ပါဘူး။
ဒီတကမရရင်တကကျော်ကိုကျော်နဲ့ဒီတကမရရင်ဘာရင်ဒါဖြင့်ဒီတရားတို့ဓမ္မတို့တည့်ထဲနဲ့လဲဟောလို့မပြီးနိုင်တော့တခုမှတခုသင်ညာပဲမှစိတ်ပဲရမယ်စိတ်ပဲမှဒိဋ္ဌိပဲရမယ်ဆိုတော့ဒကာသေးသူ့မှတ်နဲ့သူပဲရမှာရှင်းမလားဘာရင်ဒါဖြင့်ဘုန်းကြီးဓမ္မတို့ယခုနေရတဲ့အချိန်ကဖြင့်ကိုယ့်ဟာကိုယ်လုံးယုံကြီးမောင်ပြောနေတယ်ဆိုကြရင်လွယ်ပါ့ဒါကြောင့်ဘုရားသခင်ကိုရမေကြီးရကောင်းငင်ပြနေရှိုးနိုင်ညားကြတယ်ခမည်းတော်တန်တိုင်းမြင်မားလို့ခမည်းတော်တန်တိုင်းကြီးကထူတယ်လုံးလို့လက်လျှော့ပြီးဒီကလာပြိမိပန်ဆန်ရဆန်ရတဲ့ကိုတော်ကောင်းဘလောက်ရှိနောက်ကိုတော်တွေလည်းခမည်းတော်ကုလို့တဏှာချိုးပြတဲ့ပုဂ္ဂိုလ်ဖောက်ပြန်တဲ့ပုဂ္ဂိုလ်ညာမြင်ပြတဲ့ပုဂ္ဂိုလ်မှမလာသေးလို့ရှင်နောက်ကိုယ်တွေလည်းခင်ဗျားတို့လက်လျှော့တယ်ဒီထဲမှာပဲလေးပဲရှိတယ်နော်ဒီထဲမှာပွေဒီထဲမှာသိဒီပဲလေးပါတယ်မှာပဲသိဒီတဏှာကပြင်ပကခြံခြံနေပဲတဏှာကမှ30ဘုံရှိပါတယ်ရင်းမိလားဒီထဲခင်ဗျားတို့ခန္ဓာကိုယ်ကလည်းဥဝိနာလေးသိဝေးနေတယ်ဒီထဲမှောင်နေမှာမွေးလိုက်မှောင်နေသေးပြီးမြုပ်လိုက်မှောင်နေပြန်ဖြစ်လိုက်ဒီတန်းတိုင်းကပြင်ဘက်ကိုမွေးဖွားဘူးလေလို့ရှိရအဲ့ဒါတော့ပြပတ်တိမဲ့ရမှာဒိဋ္ဌိဥပ္ပန္နသပဲနေသဘောကျတော့ပြပတ်တိမဲ့မမရသေးရမပဲနိုင်နဲ့တန်းတိုင်းကခိုက်ရခဲ့ပညာစိတ်ဓာတ်ဒိဋ္ဌိပညာဥပ္ပန္နသစိတ်ဓာတ်ဥပ္ပန္နသဒိဋ္ဌိဥပ္ပန္နသသုံးခုသုံးခုချက်ထားတာပဲအခုတော့တဲ့ဒီတရားနာတဲ့ဒကာရမတွေတော့မအောင်ဇလုံးတော့ကာထားတာဘုရားများစွာကအခုဘုရားလည်းဆင့်နှုံးဘူးရှိတယ်ဒီလိုဆရာတော်သမောင်းကမတွေ့သေးဒီလိုဆင့်နေဦးမှာဘုရားလုံးယုံရဲလုံးမဲတဲ့အခါကိုနိဗ္ဗာန်မှမသွားလို့လို့ဒုက္ခထဲမှာလုံလုံချုံချုံနေမယ်ဆိုတဲ့အိပဲသဘောကျအမှန်တန်ကိုချုံနေခဲ့ကြပါလေသိသလားကြကောင်းနေတော်ဒကာရမတွေကိုယ်ပိုင်ညာနဲ့ကိုယ်တိုင်စဉ်းစားကြည့်တာကိုယ်နေမှုဟာသိကြောက်ရကောင်းပါတယ်။ဒါနဲ့သားပဲလက်တွေ့လဲတန်းတိုင်းထတာ။သမီးပဲလက်တွေ့လဲ။ပြည်ကြီးပဲလက်တွေ့လဲ။ဟာဒါကစိတ်။ဘာလုံးနေတာတော့လုံးမေးတော့ပြီတော့ဘုရားသူနဲ့လွယ်အောင်လုပ်နေတာ။ဘယ်လိုဆိုကြ။ဘုရားလုပ်တာတော့ကိုယ့်အကိုကန်းဒါနဲ့ဘယ်နှခါရောလုံးလဝရိယနဲ့ကာပါလေ။နောက်နောက်ကကာရီကချုပ်ပြီးတော့မှအစ်စ်ကလည်းအဲ့ဒီပေါ်ထပ်ဆင့်လာလားငါကြွသွားပြီ။ဒါရင်ဒါဖြင့်ဒကာဓမ္မတို့ဒီတရားမျိုးလည်းမနာဘူး။မနာဘူးတော့ဒီကဲလည်းဖြည့်ဆည်းမှုကိုလည်းနီးရမယ်လည်းမဟုတ်ဘူး။မရတော့ဘူးခင်ဗျားတို့ဘာစီဘာတန်တန်ဘာပေးပေးဘာကန်းကန်းဒီမှောင်ထဲမှာပဲနေပဲ။မောင်နေပါပဲသေးပဲပြင်မဲ့ကိုတော့ဖြင့်ဝိပ္ပန္နသတန်နိုင်ဆုံးတဲ့ကျွန်နိုင်ရဲ့ဘောတာပါမတစ်ထပ်ကျွန်နိုင်တာဒရေယနာရံဆင်းနှစ်ထပ်ကျွန်ရဟန္တာမှာသုံးထပ်ကျွန်ဒါဒကာဓမ္မတော်တော်ပုဂ္ဂိုလ်ဆိုတော့ခုံဖက်ဖို့ဝေဟတယ်ဘောတာပါမတစ်ထပ်ကျွန်နိုင်တယ်ဒါနဲ့သုံးထပ်ကိုဒါပလတ်စတစ်ခွဲမလောက်လို့တစ်ထပ်ထက်ကခင်ဗျားတို့ကာထားတာကဘယ်နှစ်ထပ်ကျွန်သုံးဓာတ်ပါလေသုံးဓာတ်တစ်ခုတစ်ခုအထိုက်ကြီးရလဲသိထားတာပဲအမတန်ထုကြည့်ပါလေအမတန်မှမြင်မားပါလေဆိုတော့မှတ်လိုက်ဘယ်တော့မှမဖြစ်ဘူးသတ်သာဆင်းလေရှိတယ်ဆိုတာကသဘောကျဒီကကျွဲဒီဘုရားဒီလိုမှဝိပ္ပန္နသတန်တိုင်းကြီးကိုချိုးပေးမဲ့ပုဂ္ဂိုလ်ဖြတ်ပေးမဲ့ပုဂ္ဂိုလ်မရှိတော့ဘူးဆိုလို့ရှိရင်ဘယ်သူမှနိဗ္ဗာန်မရဘူးသူမြင်တယ်အာတရားဟောလို့တပါဘုရားနိဗ္ဗာန်ရောက်လိမ့်မယ်ပြောပြောယုံဖို့မယုံနဲ့ပြင်မဲ့ကိုမရဘူးသဘောပါရဲ့ဉာဏ်ရောကျော်နေရသိက္ခာဝိပ္ပန္နလားဒိဋ္ဌိဝိပ္ပန္နလားဒိဋ္ဌိမှမကျော်နေရင်သောတာပန်ဖြစ်ဖို့ဘယ်နဲ့ဆိုကြဘုံဉာဏ်ရှိရလားခိုင်းဒကာဓမ္မတို့ဒီတရားမျိုးမှမနာရလို့ဒီလိုမှချိုးဖဲ့ပေးမဲ့ပုဂ္ဂိုလ်မှမရှိဘူးဆိုရင်ဖြင့်ခင်ဗျားတို့ဒီတဲ့ဒီအမောင်ထဲမှာမွေးအမောင်ထဲသေရင်နောက်ကမွေးတော့နောက်ကမွေးပြန်တော့နောက်ရိုးရိုးမွေးပြီးရိုးရိုးသေးတာလားထပ်ဆင့်ပြီးမှသေကြတာကိုကျိုးနဲ့
ဒကာကျော်ကိုကျော်နဲ့မှန်ပါဗျာ။ကဲရင်ဒကာသမားတို့သဘောကိုပါကြရဲ့။ဩော်တို့အဖြစ်ကရင်သိုးလိုက်တဲ့ဖြစ်ချင်းတန်းကုန်ပါလို့သေချာဆုံးတဲ့ချက်မှန်ပါဗျာ။အဖြစ်သိုးဖြင့်တန်းကုန်ပြီ။မှန်ပါဗျာ။ဘယ်ဒကာသမားတို့တချို့များတန်းကမိုင်းရတဲ့ပြည့်စည်သွားတဲ့အခါကြပါရှင်။ဖြင့်သရကြာရက်စိတ်လို့နှစ်စိတ်လို့နှစ်ပတ်လေလို့သိစေတယ်ဟာဘာလို့ကြတော့ဝိပန္နပါတ်ထက်ဝိမိဘာလို့ကြတာခြင်းငါကတော့ဘာကြော်တော့မင်းဒီဘက်နဲ့ခင်မန်းတော်ခင်မန်းတော်ကကိုသန္နလာပြည်ပြန်တာခင်ဗျားဘာလို့တော့မေးတဲ့ခါဒီခင်မန်းရီမှန်းပြီးဒီကရလောက်ပါလေခင်မန်းကိုမပြုတ်ဘူးပြုတ်ကြလားဒါနဲ့ဉာဏ်ဝိပန္နကပြုတ်သေးရဲ့သိက္ခာဝိပန္နကခင်မန်းကတော့ဒိဋ္ဌိဝိပန္နသကလည်းငါခင်မွန်းဆိုတာပြုတ်ပြီးရဲ့ဩဒါဖြင့်သာနာစီတိုင်းဘာဆုံးကြေတာလားဝိပန္နသထတ်တာလားမေးခင်ဗျားတို့ကသာရိမြတ်ခေါ်လိုက်သေးတယ်ဒကာကျတော့ဒကာကျဲရိပ်နေပါခင်ဗျားဘာလို့မရှိဘာတို့ပါဘာဖြစ်လဲသူတောင်းကြတာဝမ်းသာတယ်သူတောင်းသူချတာလေသူတောင်းဝမ်းနေနေတာသူချတာကိုဒကာကျကတော်ဘိတ်ကမင်းတို့ရဖြစ်အမှန်သာကောင်တော့လေရင်းပြီခလားအဲ့တော့ဖုံးနေပါလေပါပါသေသေးချာချာစဉ်းစားပြီးညဏ်နန်းနဲ့ထောင်မှဒီလေးပဲပေါ်တော့ပါပါသမင်ရဆိုလို့ချင်းဖြင့်ကုသိုလ်ရတယ်ပဲအောင်းမိပါလေရတာရပါတယ်တဲ့ဘုဒ္ဓကုသိုလ်တော့မရဝုကုသိုလ်တော့ရပါပါရင်းပြီလားဝုကုသိုလ်တော့ဝုတဲ့တယ်နဲ့ကုသိုလ်တွေရတယ်ဝုချွတ်တဲ့ကုသိုလ်တော့ဘာကြောင့်လဲဆိုတော့ဝိပန္နသာကြောင့်လောက်တာဟုတ်ပါပါတကယ်ကြည့်ရင်ဒီတော့ဒါကြောင့်ခင်ဗျားတို့ကလည်းသက်စီကြီးရှုပ်လိုက်တဲ့ဖြစ်ခြင်းနဲ့မပြောပါနဲ့တော့ဒါကြောင့်ဒီကဝိပန္နသာကလာတာပါပါလာဘူးကြီးရင်ဒီပါလာဝိပန္နသာကလာတာငါ60ပြည့်ပြီ66ဆိုသေးတယ်အဲငါအန္တရာယ်ကင်းလို့ငါပြေးချင်အောင်ဆိုတဲ့အသွားရေကူကြီးကငါငဲ့လာဘုရားငဲပါလေ။ငါဆိုတာဒီကားလို့ရှင်တကယ်ကျော်ပဲထားလိုက်ပါလား။တကယ်ကျော်ဆိုတာကအမှန်ပါ။ကိုယ်ကိုခင်လို့လောက်တာလားမခင်လို့လောက်တာ။ခင်လို့လောက်တာ။အဲ့ဒါကအမိမှာ။ငါကြောင်းမအောင်လို့ဆိုတာမကြောင်းမတဲ့ခန္ဓာကိုယ်ကြီးဒုက္ခသစ္စာကြီးကိုဒုက္ခသစ္စာသင်တာကအယူပါလား။ဘုရား။ရင်းနေပြီ။ဒါပြန်တကယ်ကျော်ဘာနဲ့လုံးမိတယ်လို့။မှားသုံးချက်နဲ့လုံးမိတယ်ဗျာ။ဩော်ဒါနဲ့တရားကြည်ကြီးကုလဘုရားလူစုကလည်းတရားနာရင်ဓမ္မမိတ်ဆိုပြီးဖြစ်တော့တဲ့ခမသရိယာဘာသရိယာလဲသရိုင်းနေမှာသတ်ဖြင့်ရင်းလို့လားဘာလို့ရတာပါလဲဘာလို့နောက်ဖျားတယ်လဲလွယ်အောင်ရင်းမိလားအဲ့တော့ဆိုးပါတယ်ဆိုတာဒါကြောင့်ခွေးတို့ပြောတဲ့တရားတွေမှာဒီကရမတွေနားထဲမှာမရှင်းဘူးဆိုလို့ချင်းဖြင့်ဒီတန်နိုင်တဲ့မှာပြောလို့ပါပါမချောတတ်ဘူးလားဒီထဲမှာခင်ဗျားတို့ကယူလဲယူသေးတယ်ကမ်းလဲကမ်းသေးတယ်ဒီထဲနေရတယ်အတော်လေးပါတယ်ဒီထဲမှာပဲဒီထဲကြတယ်တန်တိုင်းပြင်မှမှာမရှိဘူးပါပါ30ဘုံကလည်းဒီတန်တိုင်းတွက်မှာပဲရှိပါပါအဲလွရွှေရွှေရဲ့ဘယ်နဲ့နေကြပါပါဒါကြောင့်ဝိပန္နသာကျော်မရပါပါပရမဒိဋ္ဌိဝိပန္နသာကျော်မဒီထဲမှာရှိတယ်အပယ်လေးပါးတွေလို့ပါပါတော်ကြဒီကဲသစ္စာဥပ္ပန္နသတွေကြော်နိုင်မှကာမဥပ္ပါဒ်တွေလွတ်တော်ကြသင်္ခါရဥပ္ပန္နသတွေကြော်တာကြော်လိုက်တဲ့အခါကျတော့မှဟိုသစ္စာသိတဲ့ဉာဏ်တွေရပြီးလွတ်သွားတယ်ဒါရင်ခင်ဗျားတို့ဒီကကျွဲဘုန်းကြီးပြောတဲ့ဥပ္ပန္နအလုတ်ကမလုတ်တော့ဘူးလို့ဆိုလို့ရှိရင်ဒီဥပ္ပန္နသကြော်ဖို့တော့ဘယ်သူမှမတတ်ဘူးတတ်နိုင်မှာတတ်နိုင်ပါဘူးဒါရင်ဒါပြန်ဒကာသမားတို့ဟုတ်ကံဆရာရေးတာကဒကာကျော်တို့ကြာတဆူတဲ့တဆူတဲ့ခုခွန့်တဲ့လာပြီတို့တို့ကမသိဘူးလားသိတာပါသူကခုခွန့်တဲ့နေလို့ပြောတာတို့တို့ကဘယ်လိုဆုံးရကြတို့တို့ကဘယ်လိုမှမခုသိဘူးဘယ်ပြားမှတို့တို့ဝလာချက်ဖို့ကိုတို့တို့ဒီအလုံးမရှိဘူးအပြောရတာဖြင့်အလုံးရှိအလုံးကွာတာအပြောရတာအလုံးကွာတာဒါဖြင့်အပြောနဲ့အလုပ်သွားဖျောက်တဲ့နေရာကဝင်ရမှာလို့
ကကြွေရင်းကြီးကတော့လို့ပြောတော့ပေါ့လို့ကတော့သုံးနေတယ်ရင်းကြီးဗလားဟုတ်ပါဘူး gain အာရုံတရားဓမ္မတွေဒီလူမပြောသေးမဲ့ပုဂ္ဂိုလ်သိုးသိမ်းမဲ့ပုဂ္ဂိုလ်ဝိပ္ပန္နသဖဲသိမ်းမဲ့ပုဂ္ဂိုလ်မရှိတော့ဘူးရှင်ဖြင့်တရားဓမ္မတို့လွန်တဲ့ဘုရားတွေလည်းစွတ်တို့တပိတ်မှောက်တဲ့ဘုရားဟုတ်ပါဘူးနောက်လာတဲ့ဘုရားတွေလည်းမရှိပါဘူးဘုရားတော့မှောက်ကြတယ်ဗလားစွတ်စွတ်ကိုယ်တိုင်ကကိုယ်ကဘုရားတခင်ကိုရမေကြီးကိုမတွေ့ကြတာလားဘုရားမဟာကရုဏိကောနာထောဆိုပဲဗျာအလုံးကရုဏာရှိတဲ့ကိုယ်ဝယ်ရှိတဲ့ကိုရောရှိပါလို့သူ့ကိုယ်ကိုပြောရပါပဲပုဂ္ဂိုလ်ဟိရရာဟုလာသားနဲ့မချတဲ့တပါးတဲ့ခါနိုင်ပါတယ်ဆိုတော့ဘုရားဟူစီဒီတိုင်းပါဘုရားဘုရားတို့ခင်ဗျားတို့ကမနဲ့မိုးလင်းကာမကြွနဲ့ကိုရောရင်းနေဗျာနေလေကြတယ်နော်ဘာလို့ပြန်ကာပြန်တာပဲညကြတယ်နော်ညပြန်ကြတယ်နော်ဩော်ဒါဘယ်နဲ့ကြောင့်ခင်ဗျားတို့ဒီကာကျက်ပြင်းတယ်မလဲမလုံးမဲတဲ့ခါကြတော့ရင်းနေကြဘုရားနဲ့မတွေ့လို့လို့ခင်ဗျာတရားနဲ့တန်ခါလေးဆုံးမှန်တယ်သတိညာမှာပေါ့ခင်မလဲဆိုရင်စိတ်မှာအကွေရမှာပဲဆိုတော့ဒါဖြင့်အမမာအတိမာအယူမာကမျက်လုံးဖွင့်နိုင်ရင်ရှင်းပြီနားကခံကြရင်နှကောင်းကနားရှူရှဲရဲဘုရားစသဝါလေးကိုဘောဝတ်ဆင်းရင်မနောလည်းကကြံလန်းဆိုရင်အမရိတရားဓမ္မတို့ခမားတို့ဘယံဓမ္မတွေကလေဓဝရလျှောက်ပေါက်ကအကုန်လုံးနေတာပဲဥဒ္ဓေလျှောက်နေတာရိပ်ပြီလားဩသမားဆရာတကားကျွဲသိတ်ကောင်းပါဒီသူဒီသူကြီးကိုလည်းဘယ်သူသူအောင်လုပ်ပါလိမ့်လားမြင်မရောလုပ်ပါဘူးဒီနေ့ကလည်းခါလုပ်တယ်ဘယ်နဲ့ကြောင့်တော့အရင်ကြီးလုပ်ရတော့မေးတော့ဘုရားသူနဲ့လွှဲအောင်အရှိရတာပဲရှိရှင်းမလားရှင်းပါဘူးခင်ဗျားတို့ကထူတောင်းတယ်ကဒီထက်ကနေမိသေးရဘုရားဆိုရင်ကြံငားကန်နေရှေးဥစ္စာဖူးရပါလိမ့်ဟုတ်နာမလာဘူးတဲ့ကမလာဘူးတော့မတို့နိုင်ဘူးခင်ဗျားတို့ဒီသေးကဟိုမောင်လေးကဒုတိယသူပိစကရာမြန်မာအောင်မို့ထားတဲ့ဆဲမောင်ကြီးတဲ့ဘုရားကြွပါဒါဖြင့်အပြောကခင်ဗျားတို့တွေ့ကြလားအလုံးနဲ့တော့မတွေ့ကြရင်းမိလားအပြောနဲ့တော့ခင်ဗျားတို့ဆာကရေးထားတာလောင်းရေးထားတွေ့အလုံးကြတာအလုတ်ကြတာဒီသားတို့မြေဒီမြေဒီမြေအမှတ်တွေဖြိုးရအောင်မယ်ဆိုတော့ဥသာတော့ဖြင့်တော်တော်ခင်းရင်မလာရဘူးလားဒီပြန်မှုရက်ဆဲရမယ်ဆိုတော့ခင်းပါဒီယူရဖြိုးရမယ်ဆိုတော့ခင်းပါဒီလိုဆိုရင်တပည့်တော်ဆူဆောင်ပြန်လျှော့ရင်းမိဗလားအမလေးတကားကျွဲအလကားလုံနေကြတာဆိုတာကဝိပ္ပန္နသနဲ့ဝေဘာပြောတော့မှရှင်းဟောသူကရည်ရည်တယ်မှာဖြစ်စီဘုရားတော်ကြီးမှာဖြစ်စီပေါ့ဗျာ။အိုးတောင်းလိုက်တဲ့ဒီသားဒီသမီးဒီမီဒီမြင့်နဲ့ဟိုအောင်မအောင်ပေါင်းရောက်ရောက်ကဘွားမှာလဲထို့သူပဲထတ်ထတ်တာပဲတော့ဖះရှိသွားပြီးမာရီလုံးနေဘလိုက်ခတ်အရှင်ဘုရားထပ်ပြောင်းထပ်ပေးပါဓမ္မတပည့်တော်ကြီးကကြောက်ကြမယ်ဒီလေးပဲသွားပြောပြကိုယ်ကလည်းကထွက်လာတော့အကောင်းမှထင်ရတယ်ဒကာဓမ္မကြီးအယုံထိုးလိုက်တာကတော့ဘုရားကဒီတန်တိုင်းလေးချိုးပေးကြတာဒီထဲကနေပြီးလော့ကဲတင်တယ်ခင်ဗျားတို့ကထပ်ပေးပါသူ့ဘာကပြည့်တယ်ရှင်ရွှေစည်ရယ်တော့မလားပြောတော့အတော့ဆိုးတဲ့ကာဓမ္မတွေမဆိုးဘူးလားဆိုးတော့အဲ့ဒါဘာရွှေစည်ရယ်သွားပြီးကြလားမသိတဲ့ဘက်ကဘာလို့သရုံလို့မဲလို့ရှင်တကယ်ကျေဖြေတတ်တယ်ဖြေတတ်ပါဘူးဘယ်နဲ့ဖြေဒုသေးလို့ထပ်တာလားရှိတယ်ကြီးအောင်လို့ဒုအမြဲအလေးများတော်တော်လေးနိုင်နေသေးလို့လားနိုင်တယ်ခင်လို့ရိမ့်မိအဲ့ဒါခင်ဗျားတို့အခုဘုန်းကြီးပြောလို့သာပေါ်လာကိုယ့်အလုံးမှန်လို့ပဲခင်ဗျားခင်ဗျားတို့ခင်တာဘယ်နဲ့ပါလိမ့်ဘယ်မှရမလို့တရားဓမ္မဒီသားဒီမိဒီမိဒီမြင့်နဲ့ငါပြတော်တော်ကိန်းတွေကပါသေးပါပါပါဘူးလားအေးရှင်ပြတော်တော်ကိန်းတွေကပါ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 တာပါတာဆုံးပါပါပါဒီတော့ငါပြတယ်ကအမှန်မှပြီးမာယူမှန်းနေပြည်ပါရှင်ပြတော်လဲမှန်ပါပါပါငါပြတော်လဲမှန်ပါပါပါမြမပြတော်ပါမှန်ပါပါပါဒါနဲ့အမှန်ပဲတော့မရောက်ပြရရင်လည်းဖရာသွားရောက်တော့သွားတယ်ဒါကြတော့ချက်သွားပြီ။အမှန်ဆိုတော့သစ္စာညာကိုဘယ်တော့မှမရရဘူး။ဒီတဲ့
သူများဥပအောင်ရှိသေးရဲ့ဒါကြွယ်ကြားရလို့ပဲဝန်ပါတယ်နောက်ပယ်ကြီးနေတော့ဖြင့်နောက်ရက်တယ်နဲ့မြင်းမျိုးပုံပုံဒကာဓမ္မတွေဒီဥစ္စာကျွတ်လောက်မပြောမှာခင်ဗျားတို့ကအားထုတ်ရင်ကျွတ်လောက်မှာပါပဲဘောတော့လဲခင်ဗျားတို့မိုက်ချက်ပြန်နံတာကိုသုံးပြောပြရတယ်ဘယ်လိုလဲမိုက်ချက်ကပြန်နံနေတော့ကပြန်တံတော့ဒါကိုဩတော့ဒီကားလို့ဖြင့်ဒီဆရာသမားနဲ့ဒီလိုမှအကြောင်းညောလို့မတွေ့ကြလို့ရှိဖြစ်ဒုမိုက်ချက်ဒီကားတို့လုံးကြုံရေးဒုကျွတ်လို့ရေးကိုဒုလုံးဝလို့မရှိတဲ့သွားပဲမှန်ပါပါဘောသေးဘူးလားသေသိချက်ချက်ဉာဏ်နဲ့ခေါင်းမခင်ဗျားတို့ရေးတဲ့ဝိပဿနာဉာဏ်ရေးကြီးမှန်သိမှန်ပါပါဝိပဿနာဉာဏ်ကမှဖြစ်ပြအိဋ္ဌာနဲ့သူနိုင်ရမှန်ပါပါညမရင်လမ်းလေးရပါမှန်ပါပါခိုင်းဘူးလားဝင်ရိမ့်မိဘူးလားဒါဖြင့်ဘုန်းကြီးကမဲပြတယ်ရှိပြရတယ်ဒီဓမ္မတို့ကရုဏာကင်းပြီးစွတ်တို့အခုဒီဓမ္မတွေကိုကရုဏာကင်းပြီးပြိဋိဘံသံသလားလက်လျှော့ပြီးသံသလားညီညက်တယ်ညီညက်တယ်ဒါခုတောင်းဖြစ်စိတ်ချမ်းစိတ်ချမ်းမှုသားတော့မဖြစ်လက်လျှော့လားဘယ်ကကျေမှုသားဖြစ်သလားလက်မှန်သလားဆရာလက်လျှော့တယ်လူဒီဘုန်းကြီးပေဟောနေတာအံ့ရကောင်းတယ်အမှန်တရားရကောင်းတယ်ဆိုတော့ပေါ်ပြီလားဘုရားဘုရားဘလောက်လက်ချတော့နေတာတဲ့ငါဝါရသေးစမတာလက်ချရိမ့်မိအဲ့ဒီလက်ချတာဘုရားကချော့ရတာလားကရုဏာမရှိလို့လားလက်ချရတာဘယ်နဲ့ကြောင့်ကိုရမကြီးတွေဒီကားလို့ဆင်ဖြင့်ငါကူးလို့ကူးမြောက်ပြရမယ်တိန်တော်တာနေရငါရင်းတော့သမုဒ္ဒရာပင်လေဆိုတော့ကိလေသာနယ်မှဘုမဘကန်းလေးဟူသောနိရရနယ်သို့မကုသလို့ကုစီရမယ်ဆိုတော့ကျင်းဝါတာခင်ဗျားတို့ကြတယ်လက်လျှော့မလျှော့ဘူးလားလျှော့ပါဗျာမုတ်သောမောစီရနယ်ငါကိလေသာဝတ်သောမမှငါလွတ်တယ်လို့အာလုံးသောပုဂ္ဂိုလ်လွတ်စီမယ်ဆိုတော့ရည်ရချက်နဲ့ဘုရားစစ်ပန်းတာအဲ့ဒီကိုယ်တော်တွေဘာလို့ဝေါ်ကြလဲကျင်းဝါတယ်ခင်ဗျာကျွတ်တော့ကျွတ်တော့သဲရင်ရုံဖြစ်တယ်ဘာလို့နဲ့တာကုန်ပယ်စင်မကွာဆိုတော့ပါဘူးပါပါဘာဆိုတော့ကောင်းမဖရားလဲတခါကျွတ်ပါဖြစ်သွားတယ်ဒီကိုယ်ရည်ချောင်းလို့ချော့တာလားတဲ့ကျွတ်တော့ကောအလိုမရှိလို့သူချော့ရချာတယ်ပေးသေးချာစွန်းစားတော့မှအလိုမရှိတာပါပါဘာတခါကျွတ်ပါဘူးလားပါပါဘာသေးသေးချာချာညံနှမ်းနဲ့ထောင်းတော့မှဟောတို့မသိတယ်ရေးရရင်တို့လုံးကြုံရေးတို့ဒုက္ခရောက်ရေးပဲဆိုတာပေါ်လာပါဘာပေါ်သေးဘူးလားဒါကတည်းဒီကရှိပညာမှုဆိုပါအားလုံးတရားတော်အလုံးဓမ္မကိုပညာသင်ကြရတယ်ဒီတိုင်းဆိုရင်တော့မရဘူးရှင်းလေရေဒီကရှိအခုဘယ်ကလာခဲ့သရုံးလို့မေးတဲ့ခါကျတော့တပည့်ရတော်ဗျာဝိပ္ပန္နသတန်တိုင်းငါခဏထွက်ခဲ့ပါတပတ်ကြတရားတော်သိရင်အလုပ်ရကြအောင်ပါဘာဘယ်ပြန်မာတော့ဘာဖြစ်လဲတော့နဲတော့လားမှောင်လို့လားရှင်းမှာပြည့်မှောင်လို့ပြန်အော်တရားဓမ္မတို့ကိုယ်ရဲ့ကိုသေးသေးချာချာကိုယ်တွေးကြည့်တော့မှယူလာတဲ့ချက်တို့ပဲကန်းလာတဲ့ချက်တို့ပဲဆိုတော့ပေါ်တယ်ပေါ်ဘူးလားယူလာရောကန်းလာရောအဲ့ဒီတို့များကြတော့နည်းနည်းလေးချိန်နှင်းတော်သွားလို့တရားကနေရှည်သွားမယ်ဆိုဒီဘုန်းကြီးရှည်ရှည်လိုက်တော့လိုက်ပေါ်မှန်းပြီကိုကမောင်းတဲ့ဝိညာဉ်ကကြားလာဒီလိုပဲရောက်ရောက်ဘယ်လိုဟုတ်လားရောက်ပါလားဒါစကားတက်လို့ပြောတာမဟုတ်ပါဘူးခင်ဗျားတို့စိတ်ထဲပေါ်လာတာကဒီဆုံးဆန်ရှိလို့ပြောတာပါဒါကကျေသဘောပါဘလို့တန်တဲ့အတွက်မှာမှောင်ပြောတယ်မှောင်နေပြောတယ်ဝါကနာတလေးကြည့်တယ်လေဆိုတော့သာဒါကသိရင်းပြီသိပါပါဒီတကဒီမှောင်နေမှာဆိုတာကတော့သေချာစဉ်းစားကြည့်ဘာမှမသိသစ္စာလေးပါးဒီမှောင်နေပေါ်တယ်ဘုရားကပွင့်နိုင်ရလားဘုရားကမပွင့်နိုင်သစ္စာလေးပါးသိဖို့ညာနေကရနိုင်ရလားမရနိုင်တော့ဒီထဲငွေဒီထဲပြောဒီထဲမတတ်ကြဖြတ်ကြဒီထဲဒီထဲဟိုတဲ့ဆင်းဒီနတ်ပြေဆိုတဲ့ဥစ္စာဒီဉာဏ်မကန်ထုတ်ဒီဖြင့်ပြောနေတာဘလို့ဆိုးတယ်ဆိုတာဓမ္မတွေပေါ်ကြအဲ့ဒါခင်ဗျားတို့ယူဝိပ္ပန္နသ3ချက်ဒါသိရတစ်ခုချင်းချိုးဖဲ့ပေးရမှန်းလို့
ဒီပြန်တကားသူကသိသိချာချာမှတ်စမ်းတဲ့ဝိပန္နသာချိုးဖဲ့ပေးမဲ့လို့မရှိရင်ခင်ဗျားတို့ကြွရဲလို့ရတာဘယ်နည်းမှမဖြစ်ဘူးဖြစ်ပါလားဖြစ်ပါလားဟာလေခင်ဗျားတို့လောက်နေနေဒီဆရာဘုန်းကြီးကနှီးမှမပေးတော့ဘူးဟောသညာဥပန္နသာတဏှာကြီးဒီလိုချိုးလိုက်ဖက်လိုက်သိတ္တဥပန္နသာတဏှာကြီးဒီလိုချိုးလိုက်ဖက်လိုက်ဒိဋ္ဌိဥပန္နသာတဏှာကြီးကိုဒီလိုချိုးလိုက်ဖက်လိုက်ဒီဟာကိုပြောပေးလို့ခင်ဗျားတို့ကလည်းချိုးဖဲ့ပြီးဖတ်ပါမှရမျက်မှောက်လို့ရှိရင်ဖြင့်ဒီကြောင်းနဲ့ဒီကျိုးနဲ့ဒီပောင်းတဲ့မှာပဲမွေးဒီမောင်းတဲ့မှာပဲသိအဘောကြကြဒါင်ဒါဖြင့်ဒီတစ်ခါဒီတရားပွဲမှာဒကာရမတို့ခင်ဗျားတို့ကိုဖွင့်ပေးတဲ့ပွဲဒီရလွတ်ပါလို့ဒီဘုန်းကြီးလည်းပြန်လာမှုပြီးခင်ဗျားတို့ကလည်းသိသောမယ်ဆိုရင်ဖြင့်ဒီထဲမွေးဒီထဲသိကြတယ်ဘယ်နဲ့နည်းနဲ့မှမတတ်နိုင်တော့ရဲရဲအဟောဘောလွယ်လားနောက်ဒီသူ့မဲ့နဲ့ဒီလုံးကြီးချိုးရမယ်ရက်တွေကဒီခါသိပြန်ပြီပြန်ပြီတော့ဥပအောင်မျိုးဆက်ဒုံနဲ့လုံးလို့ဖြစ်ပါမဖြစ်တော့ဒီတရက်တိုင်းတိုင်းနဲ့တိုင်းတိုင်းသုံးရက်တိုင်းတိုင်းအလုံးတရားကပြပြီးချိုးဖက်ဖြက်ရှိဖြစ်တော့မှာအော်လွတ်ပြီကျွတ်ပြီဆိုတာလားမှန်ပါဗျာရင်းမြစ်အခုယနေ့ကစပြီးဖြစ်နေတဲ့အချိန်ကဘ ᱹ ုအနိစ္စစိတ်လို့ဘာပဲစိတ်နေနေမဟုတ်သေးဘူးဒီတန်တိုင်းတော့မှာပဲရှိသေးတယ်။ဒီမောင်ထဲမှာပဲ။ရှင်းမလား။တကယ်ကျွဲအသေးမှတော့အောင့်ထားအောင်တော့။အလွန်ရေးရှိနေတယ်ဆိုတဲ့အဲ့ဒါပေါ်ကြ။ဒါကဘုန်းကြီးကလည်းတဏှာကြီးပဲပြောနေ။တဏှာကြီးနဲ့လည်းဥပအောင်ဆုံးပြောဖို့ဇဘာ။အဲ့ဒါရက်ပေါင်းများစွာစုလို့ခန္ဓာကသက်ရှိလို့တရားဓမ္မတွေကလည်းသက်ရှိမှကျလန်းလိုလန်းရကြပါဘုရားတည့်ရဲ့သေးနဲ့တော့မရနိုင်မရနိုင်ဘူးတဲ့ဒါအဖြစ်တည်းပြပြီးကြတော့ဟောငါအဖြစ်တည်းရှိပါလားဘယ်လိုများထွက်ပေါက်ချရပါမလို့ဟာဆရာတော်ကထွက်ပေါက်ပေးမလဲဒီလိုတော့ပြီးနာကားဘုရားဒီတိုင်းဘုရားနာခဲ့ရတာပဲသူတဏှာကြီးဆိုတော့နာမည်ပဲရှိပါတယ်နာမည်ကြီးတော့သွားနာတယ်ကျုံနာနေကဒီလိုရှားခဲ့တာပဲသုံးသက်တယ်နားမလဲဦးနောက်တယ်နောက်မှမလာတော့မသွားကြဘူးဆိုမသွားကြဒီချင်းနေဒါလည်းရှိပြင်ဘာမှမရှိဘူးသဘောပါကြမသွားကြလို့ရှင်ဒီထဲမူဒီထဲသိကုရီတယ်မူရတော့သိဒကာဓမ္မတွေပဲထဲသိသူပြောတာလည်းပဲထဲပြောမယုံနဲ့ဒုံးနဲ့ရက်ပြီးပြင်မဲ့ဆိုဟိုထဲပြင်းကြီးမြေပြီလားခင်ဗျားတို့ဖြစ်ခြင်းအဒီတိုင်းအခုကြောင့်လေခဏတဏှာကြီးတောင်းပြလာကြဒီသမားကြီးလာကြဒီကပြန်ပဲကောင်းဒီလောက်ပုံနေပါမယ်မှန်ပါဗျာရိမ့်ပြီရိမ့်ပါဗျာဘာလို့ဒီနေရာကတော့ပြောရတော့မေးဖို့မလိုဘူးမှန်ပါဗျာဒီနေရာမှာဘဝတဏ္ဍာဆိုတဲ့စိတ်တဥပ္ပန္နတာကခြိထားမှန်ပါဗျာပညာဥပ္ပန္နတာကငါသိငါသားကသမီးနဲ့နီးနီးမှန်ပါဗျာဆိုတော့ပညာဥပ္ပန္နတာကလည်းဒီထက်ပြန်ထွက်မှန်ပါဗျာစိတ်တဥပ္ပန္နတာကလည်းသူတို့နဲ့နေရာမှာနည်းနည်းလေးစိတ်ချမ်းသာတယ်ဆိုတော့ခင်မှုလေးရတယ်ဒီထက်မှာစိတ်တဥပ္ပန္နတာခင်မှုကလည်းဒီထက်ခြိထားမှန်ပါဗျာဒိဋ္ဌိဥပ္ပန္နကဒိဋ္ဌဉာဏ်ခိုးခွေးရမယ်တဲ့ဒီထဲမှာခိုးခွေးရရှိတယ်ဆိုတော့ခုနကကုရီထဲမှာခိုးခွေးရရှိဖြစ်ဘလို့များဆိုးနေတယ်ဆိုတော့ကာကျော်ပေါ်လာအဲ့ဒါကဓမ္မတို့ခုနကပြောခဲ့တဲ့စကားဟာတကားစစ်မကြည့်ဘူးဘုရားဆိုလို့လက်လျှော့တယ်ဘုရားကြည့်ကြည့်သလားကြည့်တယ်ဆိုရင်လည်းခင်ဗျားနဲ့ကျုံနဲ့ပြောဖို့မလိုတော့နိဗ္ဗာန်ရောက်သွားပြီအခုတော့ဒါကြေဘယ်နဲ့ကြောင့်ကြမ်းနေတော့အိုးတပိတော့ဖះလျှော့တယ်ပြောပြောမှန်ပါပါရင်းနေနောက်ကတည်းကဓမ္မတကယ်ရတော့အခုတရားလာနေနေကြတာအရင်ဖះတဲ့လက်ထက်ကပါမသွားတာဘာဖြစ်လို့လဲမေးမနေ့ပြန်ပါပါပါပန်းညဆွမ်းရပတ္တိဖို့ကူးမှန်ပါပါဘာကြောင့်ဖះလျှော့တော့ဆိုနေတိုင်းကာတဲ့တပိတော့တန်တိုင်းကိုဖះဝင်ကမရဘူးဖြစ်မြင်မှလည်းကြတယ်ဖះကိုတဘိုးတော်နဲ့ဝင်လို့မရဘူးရိမ့်မိဗလားလူကြီးကထူလိုက်ကြလေဘုရားကိုညံတော်နဲ့ထိုးဖောက်လို့မရဘူးမှန်ပါဗျာမန္တမေဒီဝဗုဒ္ဓမှာအောင်ရတော့လေကျွတ်တို့ဝိပ္ပန္နသာတန်တိုင်းမအောင်ရှာဘူးမှန်ပါဗျာကျော့ရတယ်မှန်ပါဗျာဒါကြွတာစကားကြည့်တာလည်းအမှန်ပဲမှန်ပါဗျာအမှန်ဟုတ်ခန္ဓာကြီးရဲ့ပြတယ်ပေါ့မှန်ပါဗျာခန္ဓာကျန်တာကပြတယ်မှန်ပါဗျာပြသေးဘူးလားပြပါဗျာအဲ့ဒါကြောင့်ဒီတကာလွဲရင်ဖြင်းအမွဲနဲ့ဖြင်းဟာကိုယ်ဝင်ပစ္စည်းလို့မှတ်ကြမှန်ပါဗျာအမွဲနဲ့ဆင်းရဲဘုရားရှင်ရဲ့နိုင်ခြင်းဆင်းရဲဆိုတဲ့ဆိုတော့ဒါကလည်းကိုယ်ဝိညာဉ်အမွဲဆိုတာကတော့ခင်ဗျားတို့သိတရားချမ်းသာလဲလူချင်းမွဲတယ်မဟုတ်ပါဘူးသိတရားချမ်းသာတဲ့ပုဂ္ဂိုလ်လူချင်းလည်းရှိသေးတယ်ဆိုရင်ဖြင့်မွဲလို့ဝိညာဉ်တော်ပေါ့ဗျဟုတ်ဘူးလား
အဲ့တော့ခင်ဗျားတို့ဒီဒီခါဒီတရားပေါ်မှာဝိပါဏသတွေသတ်ပုံဖြတ်ပုံအလုံးလုံးပုံနဲ့ကပြရတယ်ခင်ဗျားတို့နားရတယ်လို့ကျင့်လိုက်လို့ရှင်းတယ်ရှင်းအမှောင်ခွဲရဲ့အလင်းရောက်ပြီအဲ့ဒီကျမှသက်ခုံဥဒ္ဒဘာတိညာနာဥဒ္ဒဘာတိအာရောဂဥဒ္ဒဘာတိဝိဇာဥဒ္ဒဘာတိဆိုတာခင်ဗျားတို့ရွတ်တာလေဒီပြင်ပတ်မှာရှိတယ်ဒီတော့မရှိဘူးဘာကြဝိပါလာသာကျောင်းမှာရှိပါရဲ့လားကဲဒီတော့တော်တော်ဘောပါဒါဖြင့်ဒီတရားကတကယ်ကျဒီလောက်ကလေးနိုင်နေဖြင့်တော်ပါဘူးဘုရားမိုက်တက်ကြီးပြောလို့ရှိတယ်မိန်းမလို့သင်မမသိရလေဘူးဒကာဓမ္မတို့ဘာတွေပြောနေပါဘုန်းကြီးတရားဟောခိုင်းတာကိုယ်မိုက်တက်ကြီးဖော်နေတယ်လို့ခင်ဗျားတို့ကလည်းဆိုခြင်းဆိုလိမ့်မယ်ဘုရားကလည်းကိုယ်မိုက်တာမှကိုယ်မသိရင်မိုက်တဲ့ပုံမိုက်တယ်ဆိုအောင်လို့ပါကိုယ်မိုက်တာကိုယ်မသိရင်မိုက်တာကိုမိုက်မှန်းပြီးပညာရှိဘုရားကမိုက်တာမိုက်မှန်းမသိဘူးသူ့ဟာသူ့လိုမှာထင်းနေရဲ့မိုက်တဲ့ဘုံမိုက်တယ်ဘုရားကဓမ္မဗလာပါဠိတော်မှာသိထားတာသဘောပါအဲ့ဒါဝိဓုလေနဲ့တို့လို့နားထောင်လိုက်ယုတ်တာဒကာဓမ္မသေချာခင်ဗျားတို့သီးပေါင်းတယ်တရားနိဗ္ဗာန်ရောက်မယ်တရားပထမမယ်ရမယ်တရားလို့သေချာမှတ်ပါလူနဲ့ရောက်တာဘုရားတခင်တို့ဘာမှဘယ်ရည်ရဲ့တရားဟောဒီလိုပဲတရားဟောကြည့်ရလူစီခပိုက်နိုင်ညောက်ကလက်ကမှန်ပါဘုရားတရားနာတဲ့ပုဂ္ဂိုလ်ကြီးခပိုက်နိုင်ဘူးနာနေတယောက်ကတော့ဘုရားတရားနာရင်တော့သတ်တာမရှိဘူးမှန်ပါခပိုက်နိုင်မလို့ရေချက်ရှိပြီးတကယ်လားနင်ညာတယ်တရားတော်ဤသဘောကိုနည်းနည်းသက်ဝင်သွားတာနဲ့ဒကာကျော်ရေဝိပ္ပန္နသတွေကျော်ပြီးသတ်တာမရှိဘူးမှန်ပါဘုရားတရားသောပုဂ္ဂိုလ်ကတော့တပည့်ရနိုင်တယ်သူကအဲ့ဒီတော့မြောက်ထုံပြီးကြအပိုင်းနဲ့ပြန်ပေါ်ဘူးမဲတရားနာနေလို့မင်းတပည့်ဘုံမှာချက်စားကြမင်းရှိရလားငါကတော့တပည့်ရတယ်တပည့်ဘုံတော့ချက်စားကြရှိသေးတယ်သူကလိမ္မာဖြစ်ပြောအဲ့ဒီဘုရားခင်ကိုယ်နဲ့ကြည့်ရှားတဲ့အခါကျသောတာပန်ကသွားလျှောက်သောတာပန်ကဝိုင်းနေတယ်တပည့်တော်ဒီလိုဆိုခါပါတယ်ကြားဆိုတော့ယောဂါရမင်းသိပါလျံပါဏိတော်ဝါပြီတင်တော့ဘာလောသပါဏိတော်မာနိသဝေဘာလောတိဝုစီယောဂါရအကျဉ်းသက်ပြီးဘာလျံမိမိမိုက်ကြည့်ဖြစ်ကိုမြင်ရတဲ့အောင်မေသောတော်ဘုရားဒီပါဠိကျောပါပြီပညာရှိသည်ဒီဟောတိဖြစ်ခင်ဗျားတို့မိုက်တာမိုင်မှန်းပြီးတဲ့တရားနာရခြင်းပညာရှိဒီနေ့ဖြစ်ပါပါမိုက်တာမိုင်မှန်းပြီးကြဒီနေ့ဒီနေ့ဘယ်နှခါကာရောဘာဘုလို့ကာရောမိုက်ပါပါအဲပညာရှိဖြစ်ပြီငါထိုးဆောင်မယ်ဒီနေ့ပါပါသဘောကျငါဒီရီချိုးပဲပြီးသတ်တော်မယ်ဆိုတဲ့ပညာရှိဖြစ်ပါပြီဘာလို့ကမိုက်တည်ဖြစ်ပါလေပါဏိတမန်ကြီးသူ့ကိုယ်သူပညာရှိခြင်းသောတော်ဘုရားဝေစံတဲ့အတိဘာလို့ဒီအလုံးကိုမိုက်တဲ့ဝီအဟံငါပြားစီကိုသူဟောတော်မူသူကမိုက်တော့မိုက်ပြီသူ့ကိုယ်သူပညာရှိခြင်းနေတဲ့ပုဂ္ဂိုလ်မှာဒီပုဂ္ဂိုလ်ပိုမိုက်တဲ့ပုဂ္ဂိုလ်ဆိုငါပြားဆိုလိုက်တယ်ဆိုတော့ခொနည်းကတပည့်ရတယ်တပိုက်နိုင်ကိုဆိုရတယ်ရိမ့်မိလားဒါဖြင့်ဒကာဓမ္မတွေယနေ့ဘာရီသိရကတော့လို့မေးရင်ဖြင့်နိုင်ရသိတော်မယ်ဘာရီသိရပါလိမ့်မယ်အဲ့ကျပါဇက်ကဖွင့်နေသေးသေးချာချာသောတပတိမမရသေးဆိုလို့ချင်းတခါကျွဲအဝိဇ္ဇာအမိုက်မဲ့ရှိတယ်သနာညစ်ကြီးကအဲမိုက်တာမိုက်မှန်းသိရင်လူလိမ့်မမိုက်တဲ့လူကလူလိမ့်မချင်းရင်ပို့မိုက်တဲ့ပုဂ္ဂိုလ်သိရမလားယနေ့ဒကာဓမ္မတွေတရားနာရတော့ဩငါတို့ဒီကားတို့ဆိုလို့ချင်းဘုရားမြတ်စွာဘုရားကမိုက်တဲ့မိုက်တူးတဲ့တူးလာတာကိုဆိုတော့သိချသွားအဲ့တော့မိုင်မှန်းသိတဲ့ပုဂ္ဂိုလ်ကြာလာတော့ဒကာဓမ္မတို့ပညာရှိတဲ့ဝင်ပါပြီမိုင်မှန်းသိတော့ဟောဒီတရားမျိုးနဲ့မနာရပဲနဲ့စွတ်တော့စားဖို့ရမှမနေလို့တရားပဲကတ်နိုင်နေမလို့ပြဒီလိုမျိုးတော့ဘူးပေါ့ဗျာအဲ့ဒါကြာတော့ဒကာကျော်တော့ဘယ်လိုဆုံးနဲ့ဖြန့်အဲ့ဒီဥမဲ့တော့လူသူရဲ့ရှိသေးရဲ့အဲ့ဒီလိုဖြစ်နေပြီဆိုတော့သိသမားစရာကောင်းပါဘူးမကောင်းလားဒကာဓမ္မဒါရင်ဒါဖြင့်ဒကာဓမ္မတရားပြန်ကောက်ကြပါစို့ခင်ဗျားတို့ကသမီးလေးရှိတယ်သားလေးရှိသမီးကလေးဆိုပြီးဒီကလာဓမ္မတော်တော့သမီးကလေးပါရုံဏတော့သမီးလေးထင်တော့ကြောင့်အမှန်ပါမှန်ပါဒါဖြင့်သမီးလေးလို့ထင်ရင်ဘာလဲဆိုကြောင့်အော်သမီးလေးကတယောက်တည်းဖြစ်နေတော့ပုံမို့ပြီးဒီကရာသူယူရတာပဲဆိုတော့အပြီးမှာသူနတ်တခန္ဓာကိုယူပဲလို့ယူရယူရပြင်းနေတာပဲဘာရ
ဒီသမီးလေးကလည်းရိယာရမတန်နဲ့ပဲပြီးတော့လည်းအဘိုးတော့တဲ့ချင်းနေရတယ်ရှိတယ်ဒါကပါပါလေဒါပြန်သမီးတယောက်သမီးဆိုတဲ့ဥစ္စာကအမှန်ပါသမီးလို့ခင်ရတယ်ဆိုတော့ကအဘိုးရမှာပဲလို့ယူလိုက်ဘောကြဒီဥစ္စာကဒီသုံးချက်ကတခုလာရပုံသားတခုလာရခြင်းကြမ်းလားကြားတဲ့ဒကာဓမ္မတို့သမီးတယောက်ပြောခြင်းပါတယ်တူတူခင်မွန်တယ်တူတူအမေလည်းတူတူဖေးလည်းတူတူပဲခင်ဗျားတို့ဘုရုပေါ်မှာဝိပ္ပလာသတန်တိုင်းကြီးခြူရဖြစ်တယ်လို့ရှိရဲ့ဆင့်တာထပ်တာသာရှိသဘောကျဒါဖြင့်ဒီဥစ္စာကိုဝိပဿနာရည်ဟူသောလက်နဲ့မြမဥပါဝမဖြစ်လို့ရှင်ရစရာမြင်သေးသူတောင်းတာကဒီထက်ကတောင်းတာလို့ပြောတာမှန်ပါဘူး။ပုံနဲ့ကတောင်းမှန်ပါဘူး။မထွက်နိုင်တဲ့ထဲကနေတောင်းမှန်ပါဘူး။တမကြ။ဥပဒနာရှုလိုက်တဲ့အခါကျတော့မှဒကာဓမ္မတို့သင်ညာမားရတယ်သူကြောက်ချင်ကြတယ်ကြောက်ရမှာပေါ့။မှန်ပါဘူး။အဲစိတ်မားရတယ်ကြောက်ရမှာပေါ့။အယူမားရတယ်ကြောက်ရမှာပေါ့။ဒါပြန်ဒကာဓမ္မတို့အမားကိုကြောက်စေတတ်တာဒီအနိစ္စကမှကြောက်စေတယ်။မှန်ပါဘူး။တပည့်ကမှားကိုပြောက်စေနိုင်တာကြီးရှင်းမလားဒါပေမဲ့အိစ္ဆာကပြောက်စေနိုင်တယ်ဆိုရင်ဥလဘုကစဉ်းစားတာပေါ့ဝိပဿနာပါလို့ရှင်းဝိပဿနာကမကျော်နိုင်ဘူးသိဘယ်လိုဆုံးမရခြားဝိပဿနာကမကျော်နိုင်မကျော်နိုင်ဘုရားသူလည်းချော့မကျော်နိုင်လို့ဖြစ်မကျော်ရဘူးအခုလျှော့ပြီးတဲ့ဘုရားဘောင်ဘယ်လောက်တူဘုရားဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်တွေကလည်းစင်ဒီဘောရယ်မရဘူး။နောက်ဝိရားတွေကလည်းလက်လျှော့ဦးမှာ။သဘောပါလား။ဒါဖြင့်ဒကာကျွယ်ဒီလောက်ဟာအရေးကြီးဆုံးလို့။ရှင်းမလား။ဒါကြောင့်ဘုရားခင်ကိုရမကြီးဒီဘောရီပဲနဲ့ချွတ်ပြင်းပေါ်ပါဝိပဿနာသတွေပယ်လို့ဘုရားဖြစ်။ဘောရီပဲနဲ့ချွတ်ပြင်းပေါ်မှာသူဖြစ်ပြအားထုတ်လို့ရတာဖြစ်ပြအားထုတ်လို့ရှင်အဲ့ဒါညုံနေတာခင်ဗျားတို့ပါရမီ7ပါးပြ30ကျောင်းဖျားဖြစ်တယ်လို့ဆိုချင်ဆိုလိုက်အဲ့ဒါကြီးကဝေသောကြောင်းဖျားဖြစ်တဲ့ဤသောကြောင်းကတော့ဥပဒနာညာမိုက်ညာကြောင်းဖြစ်တယ်ဘုရားဘုရားရိမ့်ပြီဖျားတကယ်ဖြစ်တယ်အဲ့ဒါသိရသာသနိုင်လို့ဝိပဿနာသာသနိုင်လို့ဖျားပြရတာဟုတ်တယ်ညမရင်ပြနိုင်မှာဒါပြန်ခါကျေကောင်းကောင်းရိမ့်ပြီဒါပြန်ယနေ့ဒကာဓမ္မတွေယခုဘယ်ခဲမှာဆရာဘုန်းကြီးထားပြစ်ခဲ့တယ်ဆိုတာခင်ဗျားတို့ရေးမိဘယ်ခဲထားလဲတန်တိုင်းကြီးထူထပ်တဲ့ကြံအမြင့်မိုးတဲ့ခဲမှာခင်ဗျားတို့ဒီထဲမှာနေတယ်ဆိုတော့ဆရာယနေ့ထိတ်မှထားလက်ပြန်ဆိုလို့ရှိရင်ဖြင့်ဒါတရားကပွန့်တော့ပါဒီတန်းပွန့်လို့ဒကာကျော်ရပါဒကာစစ်ဘာနဲ့ဖွင့်ရအောင်အလုံးနဲ့ဖွင့်မှရပါတဏ္ဍာရီပြူပါစေတော့ပြူပါစေတော့ဆူကောင်းလို့မရပါဘူး။တဏ္ဍာရီကိုထိုးခေါက်တဲ့ညာလဲလက်တွေနဲ့ညာစုတွေနဲ့ညာဆောက်တွေနဲ့ဖောက်လို့ရှိရင်တော့အဲ့ဒါကြောင့်ဒီထဲမှာခင်းပေါင်နေနေတဲ့ပုဂ္ဂိုလ်ဘုန်းကြီးရဲ့ညာပေးရတာ။ဟာဒီလိုဖောက်ထွက်ပါဒီလက်နဲ့ကြိုင်ပါဒီလိုဖောက်ထွက်ပါမဆိုးရဘူး။ဒုက္ခရယ်ပေါင်နေမပြိုတဲ့ပုဂ္ဂိုလ်မှာမိုက်တာမိုက်မှန်းပြီးတဲ့ပုဂ္ဂိုလ်ကထွက်မှာမိုက်တာလိမ်မာတဲ့ခြင်းနဲ့တဲ့ပုဂ္ဂိုလ်ကတော့အသေးကြီးရင်လည်းသေချောင်းမှာမကြဘူးလားအဘောပါဘာရင်နိုင်ရှိပြီလက်ပြမဟောကြဘူး